COVID-19 ကိုရင်ဆိုင်နိုင်မဲ့စားတောက်မှုအလေးထားများ ကိုရိုနာဗိုင်းရပ်စ် COVID-19 ကမ္ဘာကပ်ရောဂါကြီးဟာလူသားတွေရဲ့နေထိုင်စားတောက်ခြင်းပေါ်မှာမူတည်ပြီးတော့အခြေအနေကောင်းခြင်းဆိုးခြင်းတွေကိုဆုံးဖြတ်ပေးနေတယ်လို့ပြောရင်မှားစရာအကြောင်းမရှိနိုင်ပါဘူးနေ့စဉ်ဘဝမှာခက်ခွာနေပြီးတင့်တော်လျောက်ပတ်တဲ့အစာအာဟာရများစားသုံးပေးခြင်းဖြင့်ကျန်းမာစွာနေထိုင်ခြင်းဟာကိုရိုနာဗိုင်းရပ်စ် COVID-19 ကိုခုခံကာကွယ်နိုင်တဲ့အဓိကတော့ချက်ပဲမဟုတ်ပါလားရှင်။ဒါကြောင့်ဒီနေ့မှာတော့ COVID-19 ကိုခုခံရင်ဆိုင်နိုင်မှုဘလို့အစားအစာတွေကိုရွေးချယ်စားသုံးပေးသင့်တယ်ဘလို့နည်းစနစ်ကျစွာနဲ့စားသုံးသင့်တယ်ဆိုတာကိုမျှဝေပေးမှာဖြစ်ပါတယ်။နံပါတ်1တင့်တော်တဲ့အစားအစာတွေကနေတဆင့်ကိုယ်ခံစွမ်းအားစနစ်ကောင်းအောင်လုပ်ပါဗီတာမင် A ဗီတာမင် C အန်တီအောက်ဆီဒန့်တွေများစွာပါဝင်တဲ့အသီးနှံနဲ့ဟင်းသီးဟင်းရွက်များကကူးစက်ရောဂါမှန်သမျှကိုတိုက်ဖျက်နိုင်ဖို့ကူညီပေးပါတယ်။ဒါကြောင့်အသီးနှံနဲ့ဟင်းသီးဟင်းရွက်များစားသုံးမှုကိုတိုးမြှင့်ပါ။တစ်ပတ်မှာအနည်းဆုံး3ချိန်ပဲမျိုးမျိုးစားပေးပါ။နောက်အားသာချက်တစ်ခုကပဲမျိုးမျိုးဟာဈေးသက်သာတဲ့အပြင်အချိန်ကြာမြင့်စွာသိုလှောင်ထားလို့ရသလိုကျန်းမာရေးအတွက်ကောင်းမွန်တဲ့အာဟာရများစွာကိုလည်းပေးစွမ်းနိုင်ပါတယ်။ပြီးတော့ကြောင်လိုစားမြောက်လိုနေဆိုတဲ့စကားပုံလိုပဲကြောင်စာစားသလိုနည်းနည်းချင်းစီခဏခဏစားပြီးကိုလက်လှူရှာမှုများများလုပ်ပေးပါလို့အကြံပြုပါရစေနော်နံပါတ်2တာရှိခံအစားအစာတွေကြီးမဝယ်ပါနဲ့ကိုဗစ်ကြောင့်ဈေးဆိုင်တွေပိတ်သွားမှာအိမ်မထွက်ရမှာစိုးရင်ရတာကြောင့်အသင့်အစားအစာတွေတာရှိခံအစားအစာတွေကိုဝယ်ယူထားကြတာတွေ့ရပါတယ်စစ်တူဘူးနဲ့ခေါက်ဆွဲကြောက်လိုတာရှိခံအစားအစာတွေကကိုခံအားစနစ်ကိုအထောက်အကူမဖြစ်စေနိုင်ပါဘူးဒါကြောင့်တာရှိခံအစားအစာတွေကိုလျှော့ဝယ်ပြီးအသီးရွက်နဲ့ပဲတွေဝယ်ဖို့အကြံပြုချင်ပါတယ်။ရက်တစ်ပတ်နှစ်ပတ်ထိတာရှိခံသလိုအာဟာရလည်းဖြစ်စေတဲ့အာလူ၊ကစွန်းဦးစတာတွေကိုလည်းဝယ်ယူထားသင့်ပါတယ်လို့အကြံပြုပါရစေ။နံပါတ်3အလေအလွင့်မများပါစေနဲ့။ကိုယ့်မိသားစုရဲ့စားတောက်နှုန်းကိုသေချာစစ်ဆေးပြီးလုံလောက်အောင်ချက်ပြုတ်ရမှာဖြစ်သလိုအလေအလွင့်တွေအများကြီးဖြစ်မသွားအောင်လည်းဂရုစိုက်စေချင်ပါတယ်။ကိုဗစ်ကာလမှာကျန်းမာရေးအတွက်ရရရရငွေသုံးဆွဲရမယ့်အရာတွေရှိတာမို့အလေလွင့်တွေမဖြစ်အောင်ချက်ပြုတ်ဖို့အကြံပြုချင်ပါတယ်။နံပါတ်၄ရေများများတောက်ပါ။ကိုယ်ခံစွမ်းအားစနစ်ကိုထိန်းသိမ်းဖို့နဲ့ရေဓာတ်ကိုထိန်းသိမ်းဖို့တစ်နေ့မှာအနည်းဆုံးရေ2လီတာတောက်သုံးပေးရပါမယ်။နံပါတ်၅ဘတ်ဂျက်ကိုချိန်ညှိပါ။ဘတ်ဂျက်ကအကန့်အသတ်နဲ့သုံးဆွဲရမယ်ဆိုရင်တခြားတဲ့လွန်ခဲ့တဲ့ကူကီးများရေကဲမုံများနဲ့ Fastry များစားသုံးမဲ့အစားလက်စစ်တဲ့တစ်သီးများနဲ့ဟင်းသီးဟင်းရွက်များကိုအစားထိုးစားသုံးပါလို့ပြောချင်ပါတယ်။နံပါတ်6ကလေးတွေနဲ့အတူချက်ပြုတ်ပါ။ Stay at home ကာလဟာအိမ်ကကလေးတွေကိုအချက်ပြုတ်နဲ့မိဖို့ကြောင့်ကိစ္စတွေကိုသင်ပြပေးဖို့အခွင့်အလမ်းတစ်ခုပါပဲ။ဒီအခွင့်အလမ်းကိုလည်းအသုံးပြုနိုင်ပါစေလို့အကြံပေးချင်ပါတယ်။အခုပြောပြခဲ့တဲ့အကြောင်းအရာလေးတွေကိုမိတ်ဆွေတို့ကြိုက်နှစ်သက်မယ်လို့မျှော်လင့်ပါတယ်။အာမခံဝန်ဆောင်မှုတွေနဲ့ပတ်သက်ပြီးတော့ရန်အာမခံကိုဆက်သွယ်ခြင်းနဲ့ဆိုရင်တော့39 4500 3939 3911မှာ39 4500 3939 3944တို့လည်းဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်။အားလုံးပဲကျန်းမာရှင်လန်းကြပါစေရှင်။တိကျမြန်ဆန်ရန်အာမခံ